ားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကတော့ပုံမှန်တင်ဆက်ပေးနေတဲ့နောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ဖို့အချိန်ကျောက်လာပါပြီနောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ COVID ရောဂါကြောင့်ပဲ Spain မှာ La Liga ပြိုင်ပွဲတွေရန်နာထားလို့ Club သင်းတွေအားလုံးကဘန်နာရေးဆိုင်ရာအခြေအနေတွေဆိုးဝါးနေချိန် Barcelona သင်းကတော့လောက်ခလစာ80ရာခိုင်နှုန်းထိရှော့ယူဖို့သဘောတူညီမှုရခဲ့ပြီဖြစ်ပါတယ် Barcelona ရဲ့အသင်းကောင်းဆောင် Messi ပါဝင်ကစားသမားတွေနဲ့နီးပြတွေကကလပ်သင်းကဝန်ထမ်းတွေကိုလစာအပြေအဝပေးချေနိုင်ဖို့သူတို့ရဲ့လောက်ခလစာတွေကို80ရာခိုင်နှုန်းထိရှော့ယူဖို့သဘောတူညီခဲ့တာပါဒါကြောင့် Barcelona မှာတပတ်ကိုအခွန်အပြီးစီပေါင်5သိန်းထိရရှိနေတဲ့ Messi အတွက်လည်းတနည်းလောက်ခပေါင်53သန်းကနေပေါင်38သန်းထိရှော့ယူပြီးပေါင်16သန်းသာရရှိတော့မှာလည်းဖြစ်ပါတယ် Barcelona သင်းကနေထွက်ခွာပွဲရှိတယ်လို့သတင်းတွေထွက်ပေါ်နေတဲ့တိုက်စင်မူ Antoine Griezmann ကတော့ကလပ်သင်းမှာလေးလက်လျက်ရှိနေတဲ့ကျောနံပါတ်9ကိုဝစ်ဆင်ကစားခြင်းနဲ့လို့ဆိုပါတယ်အသင်းမှာအမဝင်မှုကြောင့်ကလပ်ကယူရိုတန်းတရာလောက်နဲ့ရောင်းထုတ်ဖို့စီစဉ်နေတဲ့ Griezmann ကဘာစီလိုနာမှာပဲဆက်ကစားခြင်းတာဖြစ်ကြောင်းနဲ့သူ့ရဲ့စိတ်ကြိုက်နံပါတ်ဖြစ်တဲ့ Philippe Coutinho ဝစ်ဆင်ခဲ့တဲ့ကျောနံပါတ်9ကိုနွေရာသီမှာရယူလိုတယ်လို့ဆိုခဲ့တာလည်းဖြစ်ပါတယ် Manchester United ကတော့ Jadon Sancho ကိုခေါ်ယူဖို့ကြိုးပမ်းနေမှုကိုစတင်ခဲ့ပြီးသူ့ရဲ့ agent ကိုဆက်သွယ်ကပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုတွေရဖို့ကြိုးပမ်းလာပြီးဖြစ်ပါတယ် Chelsea နဲ့ Bayern Munich အသင်းတွေကခေါ်ယူဖို့စိတ်ဝင်စားနေတဲ့သူ့ကို United ကလက်ဦးမှုရယူဖို့အတွက်ကစားသမားဘက်ကိုအရင်ဆုံးသဘောတူညီမှုရဖို့ကြိုးပမ်းလာလာပါ Chelsea ကတော့ Borussia Dortmund ဘက်ကိုသွားပြီးသူတို့တောင်းဆိုထားတဲ့ပြောင်းရွှေ့ခြင်းကိုပေးမယ်လို့ဆိုထားပေမဲ့ United က Sancho နဲ့ agent ဖြစ်သူကိုဆက်သွယ်ပြီးအရင်ဆုံးသဘောတူညီမှုရအောင်လှုပ်ဆောင်နေတာလည်းဖြစ်ပါတယ် Dortmund ကတော့သူတို့ရဲ့တောင်းပန်ကစားသမားကိုတတ်မှတ်ထားတဲ့ပြောင်းရွှေ့ခြင်းထက်ယွန်းနေပြီးတော့ရောင်းချမှာမဟုတ်ဘူးလို့ဆိုထားပါတယ် Chelsea နဲ့ United အကြားကအင်္ဂလန်တောင်းပန်ကစားသမားကိုဘယ်သူကရယူနိုင်မလဲဆိုတာကတော့စောင့်ကြည့်ရတော့မှာဖြစ်ပါတယ်Borussia Dortmund ကတော့တကယ်လို့ Jadon Sancho ကိုဆုံးရှုံးခဲ့ပါကသူ့ရဲ့နေရာမှာအစားထိုးမဲ့တိုက်စင်မူတူကိုလည်းရှာဖွေနေပြီဖြစ်ပါတယ်။အဲ့ဒီသူကတော့ကနေဒါတိုက်စင်မူ Jonathan Davis ပါ Belgian club Gent အသင်းရဲ့တိုက်စင်မူဖြစ်ခြေစွမ်းပြနေတဲ့သူကို Premier League Arsenal ကလည်းစိတ်ဝင်စားနေတာဖြစ်ပြီးသူ့ရဲ့တန်ကြီးကပေါင်18သန်းသာရှိသူပါ Jonathan Davis ကိုတော့ Bayern Munich အသင်းကခေါ်ယူဖို့ကြိုးပမ်းနေသလို RB Leipzig ကလည်းစိတ်ဝင်စားနေတာပါ။သူကိုယ်တိုင်ကတော့ German Bundesliga ကိုပြောင်းရွှေ့ကစားခြင်းနဲ့လို့ဆိုထားသူပါ Jonathan Davis ကတော့ဒီနေ့ရတီအတွင်းဂန်အတွက်22ဂိုးသွင်းထားပြီးကနေဒါလရွေးစင်အသင်းအတွက်ပါ12ဂိုးသွင်းထားသူလည်းဖြစ်ပါတယ်။ရာသီကုန်မှာချက်ဆီနဲ့စာချုပ်တက်တန်းကုံဆုံးတော့မဲ့တောင်မန်ကစားသမားဝီလျံကတော့အင်္ဂလန်မှာပဲဆက်နေခြင်းလေလို့ဆိုပါတယ်။32နှစ်အရွယ်ရှိပြီဖြစ်တဲ့ဝီလျံဟာချက်ဆီအတွက်တော့ပွဲပေါင်း300ကျော်ကစားပေးထားသူဖြစ်ပြီးစာချုပ်တက်တန်းတိုးဖို့အဆင်မပြေဖြစ်ပြီးနောက်လာမယ့်နွေရာသီမှာထွက်ခွာတော့မှာပါ။2013ခုနှစ်တည်းကအင်္ဂလန်ကိုရောက်လာခဲ့တဲ့ဝီလျံကလက်ရှိအင်္ဂလန်မှာပဲဆက်နေခြင်းလို့လန်ဒန်မှာသူ့ရဲ့စီးပွားရေးလုပ်ငန်းတချို့ကလည်းရှိတာကြောင့်လန်ဒန်မြို့ကိုပါမစွန့်ခွာခြင်းဘူးလို့သူ့ရဲ့ agent ဖြစ်သူကိုဆိုထားတာပါအလွတ်ပြောင်းရွှေ့ခြင်းနဲ့ရမယ့် William ကိုတော့ Arsenal နဲ့ Tottenham Hotspur တင်းတွေကစိတ်ဝင်စားနေကြတာဖြစ်ပါတယ် William ကိုအပြိုင်ကျိုးပတ်နေတဲ့ Arsenal နဲ့ Tottenham Hotspur တင်းတွေဟာ Liverpool ရဲ့နောက်ခံလူ Dejan Lovren ကိုလည်းခေါ်ယူခြင်းနေပါတယ်ရာသီကုန်မှာ Liverpool ကနေထွက်ခွာဖို့စီစဉ်နေတဲ့သူ့ကိုမြောက် London club တွေကအလိုရှိနေသလို Liverpool တောင်းဆိုထားတဲ့ပေါင်တန်း20ကိုတော့ပေးချေလိုခြင်းမရှိဘူးလို့ဆိုပါတယ် Lovren ကိုတော့ London မြို့က club တွေပဲဖြစ်ကြတဲ့ Crystal Palace နဲ့ West Ham တင်းတွေကလည်းစိတ်ဝင်စားနေကြတာပါပရီးမီးယားလိဂ်ကိုပြန်လာပွဲရှိတယ်လို့သတင်းတွေထွက်ပေါ်နေတဲ့ဘာစီလိုနာရဲ့ကွင်းလယ်လူဖီလစ်ကိုတင်ယိုကိုတော့လီဗာပူးကခေါ်ယူသွားမှာမဟုတ်ဘူးလို့ကြေညာလိုက်ပါတယ်လီဗာပူးမှာခြေစွမ်းပြခဲ့တဲ့ဘရာဇီးလ်သားကဘာစီလိုနာကိုရောက်ပြီးကတည်းကရုန်းကန်နေရသလိုဘိုင်းမြူနစ်ကိုလည်းအငှားထွက်ကစားနေရသူပါလီဗာပူးဘက်ကတော့28နှစ်အရွယ်ရှိတဲ့သူတို့ရဲ့ကစားမဟောင်းကိုပြန်လည်ခေါ်ယူဖို့စိတ်ဝင်စားမှာမဟုတ်ကြောင်းနီးပြယာဂန်ကလော့ကအတည်ပြုကြေညာခဲ့တာပါဘီယမတ်ဝစ်ကနေအငားနဲ့လာကစားနေတဲ့အာစနယ်ရဲ့ကွင်းလယ်လူဒန်နီဆာဘိုင်ယော့စ်ကတော့သူ့အနေနဲ့မြောက်လန်ဒန်ကလပ်မှာအပြီးသက်ပြောင်းရွှေ့ခွင့်မရပါကရီယယ်မက်ဒရစ်ကိုပြန်သွားမှာမဟုတ်ဘူးလို့ဆိုခဲ့တာပါဒန်နီဆာဘိုင်ယော့စ်ကလက်ရှိနေထားရသူ့အနေနဲ့ရီယယ်မက်ဒရစ်ကိုပြန်မှာမဟုတ်လို့လာလီဂါကလပ်ဘတ်တစ်အသင်းကိုပြောင်းရွှေ့ခြင်းနဲ့လို့လဲဆိုပါတယ်22နှစ်အရွယ်သာရှိသေးတဲ့ဆာဘိုင်ယော့စ်ကိုရီယယ်မက်ဒရစ်ကအာစနယ်ရဲ့တိုက်စစ်မှုဖီယာအမ်ရိတ်အဘာမီယန်နဲ့လဲထက်လုချင်နေတယ်လို့ပိန်မီဒီယာတွေမှာဖော်ပြထားပေမဲ့ဒန်နီဆာဘိုင်ယော့စ်ကတော့ပုံမှန်ကစားခွင့်ရမယ့်အသင်းတစ်သင်းကိုပြောင်းနေပြီဘတ်တစ်သင်းကိုရွေးချယ်ထားတယ်လို့ဆိုတာပါရီယယ်မက်ဒရစ်သင်းရဲ့နီးပြဇင်နီဒီဇီဒန်ကတော့လာမယ့်နွေရာသီမှာသူတို့အဓိကခေါ်ယူချင်နေတဲ့တိုက်စစ်မှုကအာစနယ်ရဲ့အသင်းကောင်းဆောင်တိုက်စစ်မှုအဘာမီယံမဟုတ်ဘူးလို့ဆိုပါတယ်ရီယယ်မက်ဒရစ်ကအဘာမီယံနဲ့သတင်းတွေထွက်နေပေမဲ့ဇီဒန်ကတော့ဘရစ်ရှားဒော့မန်ကဟာလန်နဲ့လီဗာပူးကစာဒီယိုမာနေတို့နှစ်ဦးကသာအလိုရှိတယ်လို့ဆိုတာပါရီယယ်မက်ဒရစ်ဥက္ကဋ္ဌဖလော်ရန်တီနိုပီရက်စ်ကတော့ဒော့မန်ရဲ့တိုက်စစ်မှုဟာလန်ကိုရရှိဖို့အရှိန်ဟုန်မြင့်စူးစမ်းနေချိန်ဇီဒန်ကတော့လီဗာပူးရဲ့တောင်ပန်ကစားသမားစာဒီယိုမာနေကိုပေါင်တန်း140
40လောက်နဲ့ခေါ်ယူပေးဖို့ပတင်းဥက္ကဋ္ဌကိုတောင်းဆိုထားတယ်လို့မာကာသတင်းစာမှာကဖော်ပြထားတာလည်းဖြစ်ပါတယ် PSG ရဲ့ဥရုဂွေးတိုက်စစ်မှူးအက်ဒီဆင်ကဗာနီကလည်းလာမယ့်နွေရာသီမှာအသင်းကထွက်ခွာတော့မှာဖြစ်ပြီးဘူကာဂျူနီယာအသင်းကိုရွေးချယ်ထားတယ်လို့ဆိုပါတယ်33နှစ်အရွယ်ရှိတဲ့ကဗာနီကပြင်သစ်ချန်ပီယံနဲ့ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးတော့မှာဖြစ်လို့လွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ရရှိထားသူပါအာဂျင်တီးနားကလပ်ဘူကာဂျူနီယာအသင်းရဲ့အကစားဒရိုက်တာဖြစ်သူဟိုကေဘာဘူးဒက်စ်ကတော့ကဗာနီတယောက်သူ့ရဲ့ဘူကာဂျူနီယာကိုရွေးချယ်ထားကြောင်းနဲ့သူ့ရဲ့အပြောင်းရွှေ့အတွက်ဘူကာဂျူနီယာရဲ့ကစားသမားဟောင်းရီကွမ်မီကအဓိကဆောင်ရွက်နေတာဖြစ်တယ်လို့အတည်ပြုထားပြီးဖြစ်ပါတယ်ဘာစီလိုနာကခေါ်ယူဖို့စိတ်ဝင်စားနေတဲ့အင်တာမီလန်တိုက်စစ်မှုလိုထာရိုမာတီနက်စ်ရဲ့အေဂျင့်ဖြစ်သူကတော့သူ့ရဲ့ကစားသမားကိုခေါ်ယူဖို့လာမယ့်ရာသီမှာကလပ်အသင်းတွေအများကြီးချိုးပန်းနေတယ်လို့ဆိုပါတယ်လက်ရှိမှာဘာစီလိုနာနဲ့ရီယယ်မက်ဒရစ်အပါအဝင်ချားကလပ်အသင်းတွေကလည်းစိတ်ဝင်စားနေတဲ့အချိန်မာတီနက်စ်ရဲ့ဆုံးဖြတ်ချက်ကသာမူတည်နေတယ်လို့ဆိုရပါ22နှစ်အရွယ်ရှိတဲ့လိုထာရိုမာတီနက်စ်ကိုတော့ပြီးခဲ့တဲ့ရက်ပိုင်းတုန်းကဘာစီလိုနာအသင်းကပုဂ္ဂိုလ်ရေးဆိုင်ရာသဘောတူညီမှုရထားပြီးလို့ဖော်ပြထားမှုပါတယ်လက်ရှိမှာတော့ဗီလာအသင်းကောင်းဆောင်ကဗြိတိန်နိုင်ငံအတွင်းလော့ဒေါင်းကြောင့်တနိုင်ငံလုံးအပြေမထွက်ရလို့အမိန့်ထုတ်ပြန်ထားတဲ့အချိန်စီးမြင့်တွေကိုဖောက်ပြက်ပြီးပါတီပွဲတစ်ခုကိုခိုးတက်ခဲ့တာပါ Greenwich ကတော့ Birmingham မြို့အတွင်းကဗီလာအသင်းပေါ် Romas McCoy ရဲ့နေအိမ်မှာလုပ်ခဲ့တဲ့ပါတီပွဲကိုသွားခဲ့တာဖြစ်ပြီးအပြန်မှာသူ့ရဲ့ကားကကားပါကင်အတွင်းမှာရပ်နားထားတဲ့အခြားကားတွေကိုဝင်တိုက်မိခဲ့ပြီးနောက်ပစ္စည်းတွေကိုသိမ်းယူပြီးထွက်ခွာသွားခဲ့တာပါရဲတပ်ဖွဲ့တွေမရောက်ခင်မှာအ мян ထွက်ပြေးသွားခဲ့တဲ့သူ့ရဲ့လုပ်ရက်ကိုတော့ British Media တွေမှာအားလုံးဝေဖန်နေကြတာပါ United ကတော့ Jack Grealish ကိုပေါင်တန်း90လောက်နဲ့ခေါ်ယူဖို့ပြင်ဆင်ခဲ့ပြီးမှသူ့ရဲ့လုပ်ရက်ကိုအရန်ကိုစိတ်ပြက်ခဲ့တာကြောင့်နွေရာသီမှာ Leicester ခွင့်လယ်လူ James Maddison ကိုပြောင်းလဲခေါ်ယူဖို့စီစဉ်နေတယ်လို့ဆိုပါတယ် Inter Milan အသင်းကလည်းသူတို့အနေနဲ့ Manchester United ကအငှားနဲ့ခေါ်ထားတဲ့ Chile တောင်ပံကစားသမား Alexis Sanchez ကိုအပြီးသတ်ခေါ်ယူဖို့စူးစမ်းသွားမှာမဟုတ်ဘူးလို့ဆိုပါတယ် Sanchez ကတော့ Inter Milan ကိုတရာသီငားနဲ့ထွက်ကစားလာခဲ့ပေမဲ့ဒဏ်ရာပြဿနာတွေကြောင့်တရာသီလုံးရုန်းကန်နေရပြီးရာသီကုန်မှာ Old Trafford ကွင်းကိုပြန်ရတော့မှလည်းဖြစ်ပါတယ် Premier League ကလပ်တွေကတော့လက်ကျန်ရာသီပွဲတွေကိုအမြန်ဆုံးကစားဖို့စီစဉ်နေသလိုခွင့်ပိတ်ကစားဖို့လည်းရှိတယ်လို့ဆိုပါတယ် British Media တွေရဲ့ဖော်ပြချက်အရအစောဆုံးအနေနဲ့တော့လက်ကျန်ပွဲစဉ်တွေကိုမေလပထမပတ်အတွင်းကျင်းပဖို့ရှိပြီးဇွန်လ2ရက်နေ့မှာရာသီပိတ်သိမ်းအောင်ကြိုးစားနေကြတာပါ Premier League ကလပ်တွေကတော့လက်ကျန်6ပွဲအထိကစားဖို့ကြံရှိနေသေးတာကြောင့်သူတို့အနေနဲ့လည်းပွဲစဉ်တွေကိုဇက်တိုက်အဖြစ် Christmas Gala တုန်းကလိုမျိုးကစားရပွဲရှိနေတာပါ Premier League ကလပ်အသင်းအများစုကတော့ FA နဲ့ Premier League ဖွဲ့ချုပ်ကခုလိုမျိုးစီစဉ်နေမှုအပေါ်ကိုတော့ကန့်ကွက်ပွဲရှိတယ်လို့သတင်းတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်ကမ္ဘာတစ်ဝက်လုံးမှာကိုဗစ်ရောဂါကြောင့်အကစားပြိုင်ပွဲတွေနဲ့ဘောလုံးပြိုင်ပွဲတွေရပ်နားထားခြင်းအာဆီယံဘောလုံးဖွဲ့ချုပ်ကတော့သူတို့ရဲ့ Suzuki Cup ပြိုင်ပွဲကိုပုံမှန်တိုင်းကျင်းပသွားမယ်လို့ဆိုပါတယ်အာဆီယံဘောလုံးဖွဲ့ချုပ် AFF ကနှစ်နှစ်တစ်ကြိမ်ကျင်းပနေတဲ့ဒေတာတွင်းကလယ်ရွေးစဉ်အဆင့်ဘောလုံးပြိုင်ပွဲကြီးကိုလာမယ့်နိုဝင်ဘာ21ရက်နေ့ကနေဒီဇင်ဘာ29ရက်နေ့ထိကျင်းပဖို့စီစဉ်ထားတာပါ AFF က UCB ကျင်းပတဲ့ Suzuki Cup ပြိုင်ပွဲရဲ့လက်ရှိချန်ပီယံအသင်းက BNN အသင်းဖြစ်ပြီးပြီးခဲ့တဲ့အချိန်ကတော့မလေးရှားကိုနိုင်ပြီးဒုတိယအချိန်ချန်ပီယံဖြစ်ခဲ့တာပါလာမယ့်2020ခုနှစ် Suzuki Cup ပြိုင်ပွဲရဲ့အုပ်စုအဆင့်ပွဲစဉ်တွေကိုတော့အင်ရှင်ဖြစ်ဘဲအသင်းတွေကိုရွေးချယ်ထားပြီလဲဆိုတာတော့ကြေညာထားပြီးမရှိပေမဲ့ပုံမှန်တိုင်းပွဲစဉ်တွေကိုနိုဝင်ဘာနဲ့ဒီဇင်ဘာလမှာကျင်းပသွားမယ်လို့ ASEAN ဘောလုံးဖွဲ့ချုပ်ကတော့အတည်ပြုခဲ့တာလည်းဖြစ်ပါတယ် Tokyo Olympic ပြိုင်ပွဲကိုတော့လာမယ့်2021ခုနှစ်ဇူလိုင်လ23ရက်နေ့မှာပြန်လည်ကျင်းပမယ်လို့နိုင်ငံတကာ Olympic Committee ကတော့အတည်ပြုကြေညာခဲ့ပြီးဖြစ်ပါတယ်ဂျပန်နိုင်ငံကနေအင်ရှင်ဖြစ်လက်ခံကျင်းပမယ် Reality Olympic အားကစားပြိုင်ပွဲကြီးကိုဇူလိုင်23ရက်နေ့ကနေ August 10ရက်နေ့အထိပြုလုပ်မှာဖြစ်တယ်လို့ဆိုတာပါပြိုင်ပွဲကိုတော့2021ခုနှစ်မှာကျင်းပမှာဖြစ်ပေမဲ့2020 Olympic ပြိုင်ပွဲလို့ပဲအမည်တက်သုံးမှာဖြစ်ပြီး Tokyo Olympic ရဲ့ Reality အားကစားပြိုင်ပွဲဖြစ်မတန်ဆွဲအားကစားပြိုင်ပွဲတွေကိုလည်းဆက်ပြီးကျင်းပသွားမှာလည်းဖြစ်ပါတယ်လာမယ့်အပီလာအတွင်းထိုးတက်ဖို့ရှိတဲ့ UFC ရဲ့နာမည်ကျော်ပွဲတစ်ပွဲကတော့ထပ်ပြီးရွှေ့ဆိုင်းလိုက်ရပြီဖြစ်ပါတယ် Lightweight တန်းကချန်ပီယံခပတ်လူပွဲဖြစ်တဲ့လက်ရှိရှုံးပွဲမရှိစံချိန်တင်ထားတဲ့ Russia နိုင်ငံသား Khabib နဲ့ American နိုင်ငံသား Jabber Lightweight Champion Tony Ferguson တို့ရဲ့ပွဲပါမူလကလာမယ့်အပီလာ16ရက်နေ့မှာ American နိုင်ငံ New York မြို့မှာထိုးတက်ဖို့စီစဉ်ထားပေမဲ့ပြိုင်ပွဲကျင်းပမဲ့နေရာမှာကူးစက်ရောဂါတွေအများများနေလို့နောက်ဆုံးမှာတော့ပွဲရွှေ့ဆိုင်းလိုက်ရတာပါ UFC ရဲ့ဥက္ကဋ္ဌဖြစ်သူ Dana White ကတော့လက်ရှိနေထိုင်ရသူတို့နှုတ်ထိုးတက်ဖို့အခြေအနေကအရန်ကိုခက်ခွဲသွားပြီဖြစ်လို့ပြိုင်ပွဲကိုနောက်ထပ်တစ်ကြိမ်ရွှေ့ဆိုင်းလိုက်ရတာလို့ဆိုတာပါဒါဟာ Khabib နဲ့ Ferguson တို့အတွက်တော့၅ကြိမ်မြောက်ရွှေ့ဆိုင်းလိုက်ရတာလည်းဖြစ်ပါတယ်ဒါရီကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေဘောလုံးသတင်းတွေကိုနားဆင်ကြတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါဦးတောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေ